မကြီးပင်မကြီးပင်အဲ့ဒါဘာပင်လဲဟောဘယ်လိုလုပ်လဲမကြီးပင်ဘာပင်လဲမြင့်ပင်လင်ပင်အဲ့ကောင်မျက်စိပဲအချမ်းမေးဟောဒုက္ခပါဗျာအဲ့တခမ်းမွေးဟာလုပ်တယ်မရှင်းမရှင်းကြီးပဲဟုတ်လေအယောက်အဲ့မကြီးပင်မှာအယောက်ဘယ်နှယောက်ရှိတယ်လဲအယောက်ဘယ်နှယောက်ရှိတယ်လဲဟာမကြီးပင်ပဲရွက်တွေအများကြီးလူကြီးတိုင်းမှာတော့ဟာနှယောက်တက်ရှိပါလေဗျာဘာဖြစ်လို့လို့မကြီးပေါက်စရွက်နှစ်ခွာတယ်တရွက်တည်းရှိတယ်နောက်မှတတိတိညားလာတာရှင်းပါလေနော်ဒီဘဲညံများတာပဲကျန်တဲ့ကောင်ကောင်းပြီ။ငါမင်းမင်း။ကဲဒါပေမဲ့မကြီးမင်းချိုးပင်လားရှင်မင်းလား။ချိုးချိုးချင်းနေစားမှာ။ချင်းချိုးချိုးနေစားမှာ။အဲချိုးချင်းမင်း။မားတယ်။ဘာလို့အဖြုံးမင်း။ပြောတာပဲကတ်ပြောတယ်မနားမှာ။ဒါလည်းပြန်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 ။တပင်းစီအတောက်တောက်ချိုးမင်းဆိုအဲ့မင်းမကြီးမင်းကတီးတယ်မကြီးတီးရ။နော်ကိုယ်ရတီးသလားဖြောင့်တီးသလား။မားကိုယ်ဆိုနေအဖြောင့်ပြောမှာဖြောင့်ဆိုကိုယ်ပြောကိုယ်ဖြောင့်။အဟာမားတယ်တစ်စစ်တီး။တစ်စစ်တီး။ကဲကဲအဲ့ဒီမကြီးသည်တစ်စစ်သည်အစီပန်တစ်စီအဲ့ဆိုရင်နေရှုံးပြီတစ်စစ်သည်ဆိုမှဒစီဘောဟာမားလေဘာဖြစ်လို့လဲဒစီမှမရှိဘူးဘာဖြစ်လို့ရှင်းစားသွားလို့ဟိုလေရှင်းနေမိလိုက်လို့အကြီးလေရှင်းရလာစားသွားနေခုနတက်သွားတာမြင်လိုက်ပြီအဲ့စားသွားတဲ့ရှင်းရအထက်စားသွားတဲ့ရှင်းရအရှိကန်းကြီးလားအနောက်ကန်းကြီးလားတောင်ကန်းကြီးလားမြောက်ကန်းကြီးလားဘယ်ကန်းကြီးဟမ်မင်းညာတော့ကမင်းရှိတော့အနောက်ပြောမှာတောင်ဆိုမြောက်ပြောမှာဟေးပတ်ပတ်လေပြေးတယ်ဘယ်မှာမပြေးနိုင်ဘူးအောက်ကြတာခွေးစားသွားလို့အောက်ကြတာခွေးစားသွားလို့ဘယ်မှာမပြေးနိုင်ဘူးကဲလားไอ้ขิ้นหมูซ้าตัวเนี่ยคุยหาอมวยเป็นน่ะเป็นชื่อเลยเจ้านําเองแกอ่ะคุยอมวยเป็นน่ะเป็นชื่อนายยั่วคลีจองมาไม่ยินไหนอยู่อ่ะเออมาดูตะบี้มาไม่ชื่อบาเปิ้ลเวซ่าทาลูกอะเยเนมาคุยเวซ่าเนี่ยอย่าลาตุอีเนี่ยดิแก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 ไอ้ลูกก็คุยเวซ่าทาลูกไอ้ลูกตันตันเนี่ยอเมยดิมาไอ้เนี่ยหูมานะเปิ้ลจิโหลานนี่ล่ะไอ้เนาะตอจีกันอยู่ยิงมุงคั่วทาตะละอ้อมเนี่ยลูกมันเล่ตัวเล่น่ะแล้วตูเว้ยชื่อเลยตันตันเนี่ยอเมยมาอมวยเป็นน่ะเป็นชื่อเลยตนาเลี้ยงมีมาม้วยบัดตะเลยชื่อเน่ตู้ออกจากโกเซนยูดองบ่ติดหูตะเบ้มาบ่ติดหูตะเบ้มาบ่ชื่อหูบ่พี่ก็โดเวซ่าทาลูกแล้วจ้องหนูดิเม้มมาง่าสิมาเวซ่าเวซินดาละเวค้านนี่ล่ะเสียเดียวตะเบ้ก็โดคว่ำลงบ่พะยะญัดสวบพะยะเบยวาตาเลยกว่าฮะเมยเบยกูจูปิดออกมาเบยปอกแกช่องยูเมยง่าพี่ง่าพี่อกลงบ่มาญัดสวบพะยะเบยวาตาญัดสวบพะยะติงโกโดญัดจี้ฮะပြင်းပြောက်ထဲပြစ်ပါဗျာအဲ့ဒါမြတ်စွာဘုရားကိုတော်မြတ်ကြီးဟာသူခရုမြတ်စွာဘုရားသခင်ကတော့တိတ်တတ်လောင်းရံကနေခရုမဘုရားဖြစ်တော့တိတ်တတ်မင်းသားကကပိလဝတိမှာမိဘကကပိလဝတိသားဟဲ့ကျန်ကနေမှာပြန်ကြီးစားထဲမှာပြန်ကြီးရေနဘဂဝါဆိုကြီးကြောင့်မြတ်စွာဘုရားရေနကြောင့်သားဟာရေနဘဂဝါတိတိမနိကဥပနိကဘဂဝါတာဝုဒိယဝိရဒေဇေတမနိအနန္တပိဋိကတ်အာရမေးဆိုတာဒါကြောင့်သူဖတ်မှုမလုပ်ပါဘူးသူနိုင်ရင်ပြီးတော့ဆိုပြီးရှောက်ပုတ်ကြရင်ပြောနေတာပဲဒီကောဘိုးကျော်ကတော့ပြစ်တော့မှာပဲစောပါသေးရဲ့ကတည်းကတပွဲကြီးတော့လို့ခဲနာကိုကကိုတင်းပြီးရောစောကြီးမြန်မြန်နာမှုဘာမှမဟုတ်တပွဲကြီးဟိုအိမ်မအိမ်မလည်းသူမိမသူနေဆက်တယ်မိမကလည်းဂလုံးဖြစ်ကြရောဘေးသွားတယ်ဘေးကငါမင်းမင်းဆောင်းနေမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးအားတဲ့ဘောဒီပင်နဲ့ရွှေပလင်ကိုအောင်မြင်ပြီးတော့ဇာတကျူပြည်တွင်းကိုဆွမ်းခံကြွတယ်ဒိန်ကစပြီးဆွမ်းခံဟာအဲ့ဒါဘဲကျန်ကမဲစားထဲမှာမပါဘူးကြီးမသိဘူးကြီးဒါတော့အဲ့ဒါမင်းမသိလို့ဘောဘေးစားတယ်ဘာဖြစ်လို့အစွန်ဆုံးရင်ငါစားခဏကလေးတွေမှတ်ကြနော်ပညာရှိပြောတော့မှတ်ချက်အစွန်ဆုံးရင်ခဏတဲ့ကဲမှတ်ကြမှတ်ကြကဲလာလာလာထဲထဲသားမှလည်းတောင်းများဖြစ်ကဲအဲဆုကနော်ကဲဆုကဆုကနဲ့တပိတ်ကဘာရောင်လဲဟာတပိတ်ကဘာရောင်လဲမင်းရှုပ်ပြီပြတော့တပိတ်ကအမဲပေါ့ဟာအနဲ့အနဲ့အမဲနဲ့နဲ့မတူဘူးလားမတူဘူးအမဲကအမဲအနဲ့ကအနဲ့မတူဘူးကဲထက်မင်းဆိုပြောတဲ့ကိုညကြီးဟာဆွဖုံးပြီးတော့ဘက်ဘက်ကိုလှည့်ပြီးဖုံးပြီးကလေးတောင်မသိရင်နေထွက်ရအရှိတ်ဘက်ကိုလှည့်ပြီးတော့ဖုံးပေးတာမှားတယ်ခဏခဏကြကြပြောရင်တပိတ်ဘက်လှည့်ဖုံးပေးတာဟာအမလေးကြီးကရှိမှတ်ကြဟာကလေးတွေမှတ်ကြမှတ်ကြကဲလာလာလာကဲတပိတ်ဘက်ကိုလှည့်ဖုံးပေးတော့ကဲဘယ်နဲ့လို့ဖုံးပေးတယ်လဲကွာမယောမတင်40နဲ့ကိုလို့မှားတယ်မဝါမချင်းဘာမယောမတင်40မဝါမချင်းကတိကနာမယောကပြောမယ်ပြောမယ်ဘယ်လုံးမငယုတ်သက်ကပြောအဖဲလုံးမငယုတ်သက်လည်းဘယ်ကြမ်းကနေမှမပါဘူးလေကတ်မိတယ်လုံးမဆက်တယ်ကွာအမလီအမလီမကြပါခလေးမကြမကြကဲလာလာလာကဲဓမ္မကဲနင့်ငါမေးမယ်ကဲဓမ္မကဲနားနေတာဘာမှနားနေတယ်လဲကွာဟာမင်းနားနေတာဒီမှာနားနေစာနဲ့ပြင်းနေတော့ပြောလို့ရတယ်စေတဝန်နဲ့ဇေတဝန်ကြောင့်သူနိုင်ဝိဟာရတိနေတော်မူကြီး။အနဲ့ငါမေးတာနားနေတာမေးတာလေ။နားနေတယ်ဆိုတာမသိမချင်းမှတ်တာနားနေတာကနှထင်ရဲ့နောက်မှာ။နားနေတာဇေတဝန်နဲ့ဇေတဝန်ကြောင့်တော်နိုင်။ကြောင့်တော်မှနိုင်ဝင်နိုင်တာ။ဇေတဝန်ဇေတဝန်ကြောင့်တော်နိုင်။ဒီနေ့ဆက်ပြန်ကိုယ်တော်မြတ်ကြီးဟာဘောဓိပင်နဲ့ရှင်ပလင်ကိုအောင်မြင်ပြီးသက္ကနာ။လောကသုံးပါးမှာဖျားဖြစ်ပြီလေလို့ကျင်ရတဲ့ဆိုရင်မဲလူနဲ့ပြမာလေးဟာချီညူကြတဲ့နုံလို့မြတ်စွာဘုရားကိုယ်တော်မြတ်ကြီးကိုပူဇော်ကြ။တရားဟောမှာလား။တရားဟောမှာဆိုငါပိဋကတ်ပြန်ချိန်ပြီ။အတော့စားလို့မရဘူး။ကျင်းကျွန်းလုံးတော့ဒါတော့နားရောက်ပြီးတော့ဖူမြောင်ကြတဲ့ခတော့ကြတဲ့အဲ့ဒီထဲမှာသူစတာဆိုတဲ့တစ်သေးသမီးလေးကလည်းပါလာပြန်နေ။အော်ဓမ္မဂရီကလည်းနောက်တော့ရှိဖို့သိနေလားတို့ရင်။သူစတာဆိုတဲ့တစ်သေးသမီးလေးကလည်းပါလာပြန်နေလို့ဘယ်လိုပါလာလဲပိဒါ။သူစတာတော့ပါဖေ
不是不是高铁机吗？对的对的。他干嘛嘛是？哎，都在这，没那个里面，这边这个里面，一个地下一面些在有的干嘛？金牛弄弄出不了。弄啥呢？水果垃圾那个，那都转过切开的，喏。哎哎，切开的，慢慢切开来的。啊，不对，包一包嘛，切开它。啊，这切开的，拍嘛。年底嘛，所有小姑也比较在家长里露脸啦。哟，我的都到晚了，电脑哪有光的呀？拿来切白油来，我问你。你妈没来看你家路没啦，包括面地说嘛，楼底家路没嘛，不平啊。那地主比他地要收也三多百个，你嘛是干一栋不能标多的呀？对不对？哎，连一万都得哩。俺们嘞，那哪里能干的？人家肯定要不啊。俺们。姑姑姨，姑奶奶，姑姑奶奶。姑姑奶奶，姑姑奶奶，姑姑奶奶，人家住这里路，你妈生的年纪的快姑姨。啊，哪里快？你快姑姨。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 哪组？姑姨哪组？姑姨不来不啦？姑姨不来嘛？姑姨不来，姑姨不来吧？ya da no wa da ya da de wa da da de de ya de de wa da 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 de de wa ma da de do wa ma da de do da ba ma de se da ma da de da de le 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 ma u di u di twa le twa le twa law le ta yin le u le ma da wa da ya da de wa da da de ri da da ra wa da wa do chi ma ge na sa pe yan yi ta me ye ta me le le da ma da ka ma ri da ta me le lo ke ni da lo没事没事，让屋里我拿着。屋里拿着，你们别在那屋。你在家了没有？奶奶老了不？奶奶老了不？是过一回啊？过一回啊？你那年年过吗？年年过吗？你那年过吗？老婆呀？你那年过吗？你他妈为嘛要参加这些洗脑了？俺这个意思啊？你那年肯定压力都不好一点。没嘛的，不能嘛的，老干净的嘛，都要家里没花钱的男人。老干净嘛，没把你蒙家里当会员呐！老干净嘛，都要家里下班的当会员呐！嘿，那就大了多少呀？钱多少了？我家中有，那我谁做的呢？现在的嘛，我根本没得哦，不要家里水路下班的嘛，家都有他来。老家多有嘞，俺家的没哪里嘞，俺家的没哪里嘞，没得我们的，有他来有他来。现在大家好点好事，电话里的明白。你好兵哥你的小孩你好兵哥你好兵哥你好兵哥你的小孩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 你三大老母不信的。
我买一只鸡蛋了，你让我买一只鸡蛋了。那家伙的，你问你咋咋么来的？咚咚咚咚咚，咚咚咚咚咚，嘿，怎么你这样？有个就是江某家，就是江啊，哎，我们家会不来了？不隆不隆咚，不隆不隆不隆咚，罗马罗提，扫马罗米，嘿，罗马罗提，扫马罗米。 莫里尼嘛，不隆不隆咚，不隆不隆不隆咚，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 不隆不隆
立马的，再见，不买马线，不能不能跑，不能不能跑，不能不能。卖烟的，就弄。哟，我们不卖这个，我们不卖这个。啊，好，我们这个要弄啥的？哎，干嘛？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 那可以的，那可以的，那叫俺牛，叫俺不叫什么？叫俺牛，俺来三毛。俺牛肉，我得牛来三毛钱一斤哟。叫俺，俺那牛，俺那烤牛多爱三毛。哎，哎，哎，俺牛，俺牛嘞，杀多啊！杀两百三块钱，杀多啊！杀把嘞，叫俺干啥的？干啥把钱拿牛？拿嘞，俺牛在的，俺红牛在，俺白牛嘞。牛，你那开牛来干的？牛。啊，不是我们来三毛。来三毛。哦，他把的嘛？八六六啊，我搬牛的包着，搬牛，好的，我来买呢，我牛来搞，搬牛，我来买药片，好的，这样，看过来了，看见了吧？没搬牛的，没拿的，搬牛，慢慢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 牛，慢牛肉，啊，到哪边？慢牛，啊，到哪边？慢牛肉，慢慢牛，慢牛肉，加了，啊，到哪边？慢牛的，肉 ，sit down。你那牛也在那边？我这哪来牛的？也有牛的。你那牛没在乎？也有牛的。啊哈，你那哪来这些呢？怎么的？本来肯定是牛，只要跟你抢，我就多一台。啊，本来肯定是牛，你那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 牛，不好把妈妈开了吧？怎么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 ？哎，他们怎么？哈，哎，阿弟牛，阿弟牛，阿牛，当对你。还有白米可以吧？你。我们不是不是那些那都在家乡有两年的那过一慢慢的看见我一个过一个嘛为什么要来送我来说啊我不管你我忙的嘛去牛大金里多人多给不美
အဲ့ဒီဘုရားမှာလာပြီးတော့ဆုံးစည်းရတာပေါ့ဘုရားများရဲ့တော့ကျွန်တော်များအပြောများလုံးသွားရင်လည်းဘာလို့ပါဘာလို့ဒီလက်ကဘာလို့ထောက်ရတာလဲအဲ့မထောက်ဒီဘက်ကြမှာငါသိတယ်အဒီဘက်ကြမှာလက်မထောက်နဲ့လက်ထောက်ပြီးပြောတော့ပိဿဘာပြောလဲဟာထုတ်ကုန်မှာကွာပိဿကမလေးစားဘူးလက်ကြီးထောက်ပြီးပြောတယ်ပြောလေးစားလို့ခုနှစ်တားကြီးထိုးရဒီနောက်မှာလာအိတ်ကြီးလာနော်လေးစားလို့ဒီနောက်မှာလာပြီးမွေးကြီးလာနော်ကဲလက်မထောက်နဲ့မတက်ကမတော့မတော့လေးစားမှုရှိတယ်လေးစားလက်မထောက်မှာဟုတ်ပါဘူးဗျာနော်ဗျာရက်ကလည်းတွေ့ရတယ်တွေ့တယ်ဒီနေ့ပဲနှုတ်ဆက်နော်ဗျာဒီနေ့ပဲမိတ်ဆက်ဆိုသလိုဖြစ်နေတယ်အဲ့တော့ဘာပဲဖြစ်ဖြစ်ပေါ့ကျွန်တော်တို့တော့နော်ဗျာအမားလေးများပိုင်ခွင့်လောက်ပါလို့အလုံးညောင်းတောင်းပါမယ်အစင်မသိလို့စင်မြင့်ပေါ်ကနေပြီးတော့ကျွန်တော်တို့တရားလီတောင်းပါလေအလုံးမအလုံးမကျွန်တော်တောင်းပါမယ်ဟုတ်လားလက်ကကျွန်တော်လည်းကျွန်တော်ညာကျွန်တော်ပြားပါအောင်မယ်ဆရာတော်ဘုရားယူဒီမှာဖူးရတာကိုကျွန်တော်တို့မအားမရပါဘူးဗျာဆရာတော်ဘုရားယူဖူးရတာအားမရပါဘူးတကယ်ပါဘာလို့ကဟဲ့ဘယ်နဲ့ပြောထိုးတေချာထိုင်သားမှာတေချာထိုင်သားမှာခေါင်းပြောကျင်တာခန်းခန်းနဲ့ပြောကျင်တာခန်းခန်းညာပြောကျင်တာတော့လည်းတလုံးယူပဲလို့ဆိုင်လို့ဆမ်းမှာဒီလေရဲ့ဒီလေလို့ခန်းနဲ့တော့ယူကြတာပေါ့ဟုတ်ကဲ့ပို့လားဟာကိုကလည်းပါကိုထိုးကိုဖက်ကိုချိုးတယ်လို့ပဲနော်ဒီလေ